ကံသုံးမာတို့ဖြင့်ယုတိမြတ်တို့မညွတ်ကြွရရှိခိုးဘူဇောဖူးမြောမှန်လျော့ကရောလိုက်ကြခြင်းဒီဟုသောဘူဇဝန္တသက္ကေသာဃာရဝဗနာမကောင်းမှုကုသိုလ်ကံစေရနာယနေ့ယခုဓမ္မရဝါစုကြောင့်တိုက်တို့လာရောက်၍ကြောင့်လည်းအတွင်တရင်သုံးတော်မူကြကုန်သောစာချစာသင်တန်ဃာရောရှင်သူမြတ်တို့အာတန်ဃာကုန်ကိုအာယုံမြွ၍နေစွန်စာရှိသောလူတန်းပွဲရအပြပြတို့ကိုစက္ကလူတန်းကြောင့်ဖြစ်သောဒါနကောင်းမှုကုသိုလ်ကံစေရနာ
ဖြစ်သောသီလကောင်းမှုကုသိုလ်ကံစေရနာဘဝများစေဘဝများလက်တံဖြစ်သောဘာဝနာမယဘုံညကုသိုလ်ကံစေရနာအဖျားဖျားတို့ကြောင့်မိမိတို့အလိုမရှိရမတောင့်တအသောနိဒ္ဓဗေဒံယမခသိန်းတို့သည်ဘဝတိုင်းဘဝတိုင်းကင်းလွတ်ငြိမ်းကြကုန်ပြီ၍မိမိတို့လိုလားအတောင့်တအနိစ္စအမြတ်တို့အပ်ပန်းစင်အပ်သော လောကီစုဘောဓိစုကောင်းကျိုးချမ်းသာကြသည်မင်္ဂလာအပြားပြားတို့နှင့်ပြည့်စုံကြကုန်လျက်အဆုံးဘဝနောင်ကာလ၌ဘုရားပစ္စေကဗုဒ္ဓအစရှိသောအရိယသူတော်စဉ်တို့စံဝင်ကိန်းအောင်ရာဖြစ်သောနိဗ္ဗာန်မဲ့ဖို့ကိုရလွယ်ရောက်လွယ်မျက်မှောက်ပြုလည်နိုင်ကြသောသူတော်ကောင်းများဖြစ်ကြပါစေ။အဟံပန္တိဒိတရဏေနသဟ ပြင်စသီလံဓမ္မယာစာမိအနုက္ခံကတ္တဝါသီလံဒေထမေပန္တိဒုတိယံပိအဟံပန္တိတိတရဏေနသဟပြင်စသီလံဓမ္မယာစာမိ အနုက္ခံကတ္တဝါသီလံဒေထမေပန္တိတတိယံပိအဟံပန္တိတိတရဏေနသဟပြင်စသီလံဓမ္မယာစာမိအနုက္ခံကတ္တဝါသီလံဒေထမေပန္တိ ယမဟာဝဒာမိတံဝတိထနမောတတဗဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဗဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဓမ္မောတတဗဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဓုတိယံပိဗုဒ္ဓံတရဏံဂစ္ဆာမိဒုတိယံပိဓမ္မံတရဏံဂစ္ဆာမိဒုတိယံပိသံဃံတရဏံဂစ္ဆာမိ
Dadiyambi Bhuddhantaranagisami, Dadiyambi Dhammantaranagisami, Dadiyambi Dhangantaranagisami. Dharana Gamana Mahabari Bhuna Banadi Bada Viramani Deka Parandamadi Yami Adena Dana Viramani Deka Parandamadi Yami Kamedu Mesazara Viramani Deka Parandamadi Yami Mudavada Viramani Deka Parandamadi Yami Duramiriya Meza Bamada Dhana Viramani Deka Parandamadi Yami Idame Bonya Idame Dila Naibanada Bezayo Hodu Abamadi Nadamadita. Alumelai sulai bong. Tanggada dema nibanada pisayo hodu tangaro bong a tangagongu simanywe ludamba i asimya pia ikamudi dukha kade ชุญญญามันญญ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 
Idame Bonya Nibbanada Pisayo Hodu Tadu Tadu Tadu. ကေရဇမချခင်တရားလေးနည်းနည်းနားကြအောင်နော်ကေဒီနေ့သာသနာတော်နေ့2582ခုနှစ်ကောဇာတကရေ1382ခုနှစ်ကဆုံးလာဇန်9ရက်နေ့မှာဓမ္မဒရဝါဇုကျောင်းတိုက်သူလာရောက်ပြီးတော့ကျောင်းတိုက်မှာတရင်သုံးညရဲစာချစာသင်တန်ဃာတော်ရှင်သူမြတ်တို့အားနေဇွမ်းဆက်ကလူတန်းညရဲ အလူရှင်မိသားစုများကမန္တလေးတိုင်းဒေသကြီးညင်ငယ်မြို့အောင်တပြည့်ရက်မှာနေထိုင်ကြတဲ့ဘဝတော်ဘာပြောင်းသွားကွယ်လွန်ပြီးဖြစ်ကြတဲ့မိဘများဖြစ်တဲ့ဥလတော်ရင်ရှစ်နှစ်ပြည့်နဲ့အမဖြစ်တဲ့ဒေါခင်စိန်တို့အားယေရှုပြီးတော့ဒေါ်စန်းစန်းရင်မိသားစုတို့ကနေပြီးတော့ ကျောင်းတိုက်မှာတရင်သုံးညတဲ့တန်ဃာတော်ရှင်သူမြတ်တို့အားတန်ဃာကုံကိုယီမန်းပြီးတော့ယေရှုကုသိုလ်လုပ်တာတဲ့ဘာကုသိုလ်တဲ့လဲယေရှုကုသိုလ်လုပ်တာတဲ့တို့သူတော်စင်များဘဝခန္ဓာရကြတဲ့အာလုံတော်ပုဂ္ဂိုလ်များယဟန္တာမဖြစ်မချင်းတန်တရာလေကြရတာတဲ့ဘာမဖြစ်မချင်းအဲယဟန္တာမဖြစ်မချင်းဒီဘဝရောက်လာတဲ့
ခဏပဲအတော်လေးနေအသက်တေရတဖြည်းဖြည်းနဲ့အိုမင်းယူရင်းနောက်ဆုံးမှာတော့သေဆုံးသွားကြတာဒါမျိုးမရှိဘူးလားရှိအေးသာသနာဝန်ထမ်းဖြစ်လဲပဲဒုသူတော်စင်များဒီတိုင်းပဲလူသားဖြစ်လဲပဲဒီတိုင်းပဲယန္တာမဖြစ်မချင်းကတော့တန်တရာလဲနေဦးမှာပဲတဲ့အဲ့ဒါမျိုးလဲနေကြတဲ့အပိုင်းမှာကိုယ့်ဘဝလေးကိုအကောင်းဆုံးဖြစ်အောင်နေတတ်ဖို့မလိုလားလိုတယ်အဲဒီဘဝဒီခန္ဓာနေတဲ့ခိုက်တံကိုလှုပ်ထားတဲ့လှုပ်ရက်တွေကိုတန်တရာမှာယူသွားကြရတာတဲ့ကျန်တဲ့သက်ရှိသက်မဲ့ပစ္စည်းတွေကိုမယူနိုင်ဘူးယူသွားနိုင်တာကတော့ကုသိုလ်နဲ့အကုသိုလ်တဲ့ဘာနဲ့ပါကုသိုလ်နဲ့အကုသိုလ်လှုပ်ထားတဲ့ကုသိုလ်တွေမရှိဘူးလားရှိတယ်လှုပ်ထားတဲ့အကုသိုလ်တွေလည်းမရှိဘူးလားရှိတယ်အဲ့ဒီနှမျိုးကိုယူပြီးတော့တန်တရာခရီးကိုဆက်ကြရတာအဲ့လိုမျိုးတန်တရာခရီးဆက်ကြတဲ့အပိုင်းမှာကိုလှုပ်ထားတဲ့ကုသိုလ်အကုသိုလ်ပေါ်မှာမူတည်ပြီးတော့ဘဝရကြတဲ့အခါမှာလည်းပဲဆင်းရဲလိုက်ချမ်းသာလိုက်မရှိဘူးလားရှိအဲ့ဒါမျိုးတွေဖြစ်ပြီးတော့ဒုသူရောစင်များဒုက္ခဒုက္ခတွေလည်းအမျိုးမျိုးကြုံညဆုံညရချမ်းသာဒုက္ခတွေလည်းအမျိုးမျိုးခံစားကြရဒါမျိုးတွေမရှိဘူးလားရှိချမ်းသာကတော့ပြဿနာမရှိဘူးဒုသူရောစင်များဆင်းရဲကပြဿနာမရှိဘူးလားရှိအေးဆင်းရဲတာကကြတော့တခါတလေအလွန်ကြုံကိုဆင်းရဲတာတွေရှိတယ်ကိုလှုပ်ခဲ့တဲ့အပေါ်မှာမူတည်ပြီးတော့ဒုသူရောစင်များတချို့ပုဂ္ဂိုလ်ကဝစ်ကြွေးတွေဆက်ကြရတာတဲ့ပါးတွေဆက်ရဝစ်ကြွေးတွေဆက်ကြရအဲဗုဒ္ဓရဲ့လက်ထက်ကဒုသူရောစင်များအဖြစ်ပြက်တွေများစွာရှိတဲ့တဲကပုဂ္ဂိုလ်3ဦးရဲ့နော်အုပ်စု3စုပေါ့အဲ့ဒီပုဂ္ဂိုလ်တွေရဲ့ဆင်းရဲဒုက္ခကြုံညရတာတော့တော်တော်ကိုအံ့ဩဖို့ကောင်းတယ်တဲ့နော်အဲဘုရားရှင်ကိုရောမြတ်သက်တော်ထင်ရှားရှိတုန်းကဝါကျွတ်ပြီဆိုရင်ရန်တော်များကဘုရားရှင်ကိုရောမြတ်ရဲ့ထံတော်ပါကိုသွားပြီးတော့ဘုရားဖူးကြွကြတာပါတယ်လေဘုရားဖူးကြွကြတာသူတို့နေထိုင်